အားလုံးပဲမင်္ဂလာပါလို့ဦးနိုင်စာလိုက်အင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်ဦးနိုင်ရဲ့တသားရဲ့မွေးနေ့အထိမ့်မဲ့ဖြစ်ဦးနိုင်ရဲ့ဘာဘီလေးတွေကိုသူတို့ကြိုက်တဲ့ထူးရှယ်ဘဲငယ်လေးဒီနေ့ကျွေးมาဖြစ်ပါတယ်နောက်ပြီးတော့ဦးနိုင်စာလိုက်ရဦးနိုင်အင်ကနော်ဘာဘီလေးတွေကိုအရန်စောင့်မျှော်ကြည့်ရှုနေတဲ့အစားလိုက်ရနော်တိချစ်သူတွေလည်းရှိတဲ့အတွက်ကြောင့်မောဦးနိုင်တက်ဆက်ပေးခြင်းဖြစ်ပါတယ်ဦးနိုင်ရောစပန်နီယာလေးတွေ3កောင်อ่ะကြတော့လေဒီအတုံးလိုက်ကျွေးလို့မရသူတို့ကမဝါနိုင်ဘူးအတုံးလိုက်ကျွေးလို့ရှိပင်ကီလာပင်ကီပင်ကီပါပင်ကီလက်ကီစမောဘဲကင်ကတကယ်တကယ်အိမ်မှာကျွေးလေးကျွေးထားမရှိတဲ့အိမ်ဆိုလို့ရှိရင်တော့မကျွေးနဲ့ပေါ့နော်အယိုးတွေပါစူးမယ်တကယ်လို့ကျွေးမယ်ဆိုရင်တော့အဲ့လိုအကောင်သေးတယ်ဆိုလို့ရှိရင်အသားအုပ်သေးချာလေးညှက်မှာဖြစ်ပါတယ်အကောင်ကြီးတွေကတော့အယိုးကိုအလဲယိုးကြီးတို့ပြဿနာမရှိဘူးအဲ့နည်းနည်းသေးတယ်ဆိုရင်အကောင်ကြီးတွေမကျွေးပါနဲ့နော်ဒီလိုလေချောင်းယိုးတွေသူတို့ကိုက်ရတာပြဿနာမရှိဘူးနော်ဘာမှအာကောင်ထဲမှာစူးစရာအကြောင်းမရှိဘူးတကယ်အဘေးကအယိုးအမွားလေးတွေပါလေးဆိုလို့ရှိရင်တော့လည်းတော့သတိထားမှာဖြစ်ပါတယ်အင်ကတော့သူတို့ကဒီထူးဆွေဘဲကင်ဆိုတော့အသေးစိတ်တဲ့ကောင်တွေဆိုတော့အဲ့တော့ဒါလေးတွေကိုလည်းကျွေးလိုက်ပါမယ်ညက်ပြီးတော့ရပြီနော်ပင်ကီကိုမိလားไปกินนะเดี๋ยววันนี้เดี๋ยวเนี่ยนะเนี่ยมีมั้ยเนี่ยเนี่ยเลยมีซาเนี่ยตู้ทาแล้วเมนูไว้อีกมาชื่อสมอสซาสมอสซาตะบุ๊ดเดี๋ยวก็ญาติตะไทหาตัวญาติมาอีซาแล้วก็เบเบ้ก็ตะบุไทหาเนาะไทหาก็เจนเนี่ยโหต้มหัวหัวจะมาจูลีเมโจปะคันเมโจเนาะกูอ่ะไอ้เนี่ยพ่อเพิ่งเกียมเนียนนี่ว่าล่ะกูอ่ะไอ้เนี่ยพ่อพี่ไอ้ง่าพ่อน่ะมาดิเดี๋ยวก็ไปกูเดี๋ยวก็มาตามดิเดี๋ยวก็มาพ่อน่ะกูว่าไอ้เนี่ยชินนี่เออเดี๋ยวก็ไปนะนี่ก็ได้ครับกูจะรีบไปจ้ะกูเรียกเนี่ยพี่ทําซะเอามามาสิดิแฮปปี้ดิต่อดิเนี่ยเนเน่ๆๆต่อ पिंगी कोमाई पिंगी कोमी कोमी पिंगी कोमी पिंगी तुम ही योर ये तेरे पास यो आ ये नेट वाले तेरे काम आ रहा है ना पिंगी कोटे ये वाई पिंग ऐसे तेरे तो मम्मा पिंगी नहीं क्या ना हाँ जाओ ना पिंगी डाली ने बे मम्मी कहना ना ने ले जाओ यो ने चार वाले कहना ना तुम ही डाले मत आए ये बन गया मिया สมอซะนี่ล่ะลักกี้ดาบมาลักกี้ดาโกสแกนขึ้นนี่โกสะสะลุเสสะสะลุเสต้องมาล่ะมาล่ะดูล่ะเดี๋ยวเนี่ยเดี๋ยวเนี่ยล่ะอาจารย์ซ้ากันนี่มาเยอะมั้ยฮะโหโหซ้ากันนี่แล้วไปนับประโลจิมานับประโลจิซ้ากันนี่ประโลหมดเยอะ ไปโปรแกรมเลยเด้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 ไปกันไปบ้านนี่ไปกันไปบ้านนี่ไปเลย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 ไปเล
那不就这了，不就这了。今天刚面皮哦，再给你擦。那表面呢？咱们今天表面刚面，皮啥的？皮不啥的？这边啥？看皮子。就你也得，就你也得想玩的。对了对了。罗里，别他，别别他，不不不，过，他是不他，不他。哦，差不，这样别这样弄的。哦，差一下嘛。哎，二十三。我不叫三了，偏那大路的，这路也不是路。爸爸你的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 爸爸Rainbow Creep Cake ဖြစ်ပါတယ်။နောက်တော့တော်တော်ချင်းလေးတွေဖြစ်တယ်ပြီးလို့ရှိရင်သူ့ရဲ့ပင်ကိုသူလှုပ်ထားတဲ့အရသာကတိတ်ပြီးတော့အချိုဘက်ကိုမသွားထားဘူး။ဒါကြောင့်မို့ဝယ်တဲ့လူတွေအချိုစားချင်တယ်ဆိုလို့ရှိရင်သူကဘူးလေးတွေနဲ့တသက်ထက်ဝယ်ရတယ်။ Chocolate ဆိုရင် Chocolate အရေဝယ်ရတယ်။ Strawberry ဆိုရင် Strawberry အရေထက်ဝယ်ရတယ်။ဒါကသူ့ရဲ့သူ့ style ပေါ့နော်။ဒါကတော့ဦးနိုင်တို့အာရှတော်ဝင်သားကစမ်းချောင်းအာရှတော်ဝင်သားက Angel Phu ဖြစ်ပါတယ်။ Angel Phu ကကိတ်လို့အမြဲတမ်းလိုလိုဝယ်ဖြစ်ပါတယ်။ပြီးတော့ဒါလေးကတော့အနေနဲ့တောင်းနေကြ Happy Day ဒီနေ့တောင်းမှာကနနတိဖြော်ရင်ခရီးမကသူ့ခရီးမကလုံးဝကိုလှုပ်ထားတဲ့အရသာမိုက်တယ်ဒါပေမဲ့ခရီးမရင်းလည်းမစားရဲစားကြပါဘူးစားบ่าวไอ้มาก็ตลอดแม้ๆโตเนาะไหนโนอลุกไก่นี่กูยีมั้นท่าได้เนาะอหม่องหลอกกูอลุกไก่นี่อเซ็งดีเลยพี่รู้สิคุณนายคอนโดคันเล่นี่ป่ะเนาะคอนโดคันเล่นี่ง่ายาได้แล้วรู้สิไอ้ตะเนี่ยอโจซีบวายนี่เนี่ยငွေလေးတွေဝင်နေဆိုလို့ရှိရင်တို့ကိုအရာပါပီလေးတွေပေါ့နော်အမဲသားအစိမ့်လေးအမဲသားအစိမ့်ကိုနိုင်တော့ဟောပေါ့အသားကြီးပဲပေါင်သားဆိုပေါင်သားအသားကြီးပဲတိတံဝင်လိုက်တယ်တိတံဝင်ပြီးတော့မှသူ့ရေပြောင်စေးရေပြောင်စေးပြီးမှနိုင်ပါပါလေးလှီးပြီးတော့မှအထက်ကလေးထပ်ထားတယ်ဘာမှမထည့်ဘူးပေါ့နော်သူ့ကိုလုံးဝ fresh ပါပါလေးလှီးတယ်လှီးပြီးတာနဲ့တပုံစီပေါ့တို့တရားတပုံစီအဲ့လိုကျွေးတယ်တို့အရင်ကြိုက်တယ် GSC ဒီ Alsatian တို့ဒီGolden Retriever ကကြတော့အသားတွေပါရေးစားအစိမ့်စားတာနည်းနည်းပုံလိုအာတန်တယ်ပေါ့နော်အဲ့တော့သူတို့အဲ့လိုကျွေးပြစ်တယ်ရံဖန်ရံခါပေါ့လေနောက်တစ်ခါကျတော့ဒီဘဲကင်ပေါ့ဘဲကင်ကအုံနိုင်လဲဒီဘဲကင်ကိုထုစေဘဲကင်အုံနိုင်ရံကြိုက်တယ်အဲ့တော့သူတို့ကလည်းကိုစားရင်းနဲ့ကျွေးရင်းနဲ့ကြိုက်သွားတာဟုတ်ကြိုက်သွားရင်းနဲ့သူတို့အဲ့လိုမျိုးပဲကျွေးပြစ်တယ်ပေါ့အဓိကကဘဲကင်ကျွေးတာကတော့အကျိုးတွေပါလေသတိထားရမယ်တချို့ကလည်းဘဲသားကိုမတည့်ဘူးဘာညာတော့ရှိတာပေါ့နော်ဒါပေမဲ့အုံနိုင်တို့ကတော့ငယ်စဉ်တည်းကသူတို့ငငယ်လေးကဒါခုနယူရီးယားနေပြီးတော့မှ import ပေါ့နော်တွင်းလာပြီးတော့မွေးတဲ့ကိုယ်အိမ်မှာပေါက်တဲ့ပုံစံမျိုးပဲဖြစ်နေတာပေါ့နော်ဟိုပါပေါ့အဲခုနတို့နှစ်လသားလောက်ပေါ့နှစ်လသားလောက်ပြန်ဝင်အိမ်ကိုရောက်လာကြတာဆိုတော့လေเนาะအဲ့တော့ဒီ
သူတို့နဲ့ youth ကျူဖြစ်နေပေါ့သူတို့အစာရင်တွေကမစိမ့်တော့ဘူးအဲကျူရဲဒါပေမဲ့အယိုးဝတ္တိထားရမယ်နောက်အမဲသားကျူရင်တနည်းအားဖြင့်ကောင်းတယ်ဆိုမယ်လေဥနိုင်တော့ကတန်ထရင်နှလုံးတန်ကောင်းတွေပဲထားမှာဖြစ်တဲ့အတွက်ကြောင့်နှလုံးတန်ကောင်းထားလို့ရှိရင်ဒါသူတို့တွေဘာပြောမိုးသေးကြရတယ်နှလုံးမှာတန်ကောင်းသွားစုရင်အဲ့တော့နှလုံးတန်ကောင်းထားမှာဖြစ်တဲ့အတွက်ကြောင့်မုန်းနိုင်တော့နှလုံးတန်ကောင်းတန်ချစေပေါ့အဲ့ဒါတော့ပြန်ပြန်ပြီးတော့ကျွေးရပါတယ်အဲ့တော့အိမ်မှာအခုလိုမျိုးဟိုကိုပေါ်လေးတက်စားရှိတယ်ကိုပေါ်မှာလည်းအနော်နာခံတယ်ဘာပြောဒီပြိစံထဲမှာဒီခွေးလေးတွေကတော်တော်လေးကိုလူကိုယ့်ရဲ့တက်ချက်ပေါ်မှာတိတက်ထဲမှာပါတယ်ပေါ့နော်အဲ့တော့သူတို့ကိုမွေးထားခြင်းကနော်အရင်ကိုယ့်အတွက်ကလုံခြုံမှုရှိပါတယ်အဲ့တော့ဘာပြောကိုကလည်းသူတို့ကိုကြည့်တော့စိတ်ချမ်းသာတယ်သူတို့နဲ့ဘာပြောပြေးလွှားသူတို့ညနေဆိုဦးနိုင်တော်ခြံထဲမှာဘောလုံးနဲ့ပြေးကြလွှားကြအဲ့လိုမျိုးလေးကိုစီးပြီးတော့ဘလို့ခမဲဂျီနူရတယ်ပေါ့နော်ဂျီနူရတယ်ဒါပေမဲ့အဓိကတော့ဗာလဲဆိုတော့သူ့ရဲ့ခွေးအကောင်ကြီးမွေးတော့သူ့ရဲ့ထွက်လာတဲ့သူ့ရဲ့အညီကြီးရတဲ့အကြီးကြီးတော့တစ်ခါတစ်ခါပါတစ်ခေါက်တစ်ခေါက်အကြီးကြီးအဲ့တော့အဲ့ဒါကြီးတော့တန်ရှင်းလောရပါတယ်အဲ့ဒါအလှဲ့ကြနဲ့နော်ဘာပြောအိမ်မှာကို့လူတွေကို့တွေအထက်ကလူတွေချင်းမဲ့အလှဲ့ကြလုပ်ကြတယ်ဘာလို့ဆိုတော့ကိုမွေးထားတာကိုအဲ့တော့အကောင်ခွေးအကောင်သေးသေးလေးမွေးတော့အိုက်ကိစ္စရှင်းတယ်နည်းနည်းလေးပဲနည်းနည်းလေးပဲသေးသေးလေးပဲပါမှာပေါ့နော်သေးသေးလေးပဲမစင်စွန့်တဲ့အတွက်ကြောင့်မို့ကျုံးရတာနေတကယ်လို့ elevation တဲ့ပုံပြီးမှ great dane တို့သူတို့ရဲ့ပူ size ကြီးတဲ့ဟိုခွေးမျိုးစားရင်မျိုးမျိုးရှိတာပေါ့နော်ချွန်ချောင်းတို့အရင်ကြီးတဲ့ခေါင်းကြီးနောက်တစ်ခါ Alaskan အကြီးကြီး giant size ကြီးအဲ့လိုမွေးရင်တော့ပုံပြီးတော့မစင်နေရပုံကြီးတယ်ပုံပြီးတော့ကျုံးရအလုပ်ပုံချုပ်ပါဒီအောင်မှတော်တော်လေးတိုင်းတိုင်ပတ်ပါတယ်အားလုံးခွေးရအားလုံးခွက်နှစ်ကောင်နော်အဲ့တော့ခုနကအစားတိုင်းကအဲ့အရာပါပီလေးကိုကြည့်ကျင်တဲ့ဆိုပြီးတော့တောင်းဆိုထားကြတယ်အစားလိုင်းကခြေရတဲ့ပြည်သက်ကြီးလေးအာရကျင်တဲ့လိမ့်မယ်လို့ပြောလို့မိပါတယ်အားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ညကြရင်လည်းဟိုနိုင်ကတ်ဆမ်မဲ့လို့မဲ့ live လေးမှာလည်းပြန်လဲဆုံတွေ့ကြပါမယ် see you bye bye